ောက်စီရေကုန်းနေရပါပြီဟုတ်တယ်ညီမလေးအဲ့ပုတ်တစ်ခုချင်းစီမှာပုတ်တစ်ခုချင်းစီမှာမိကုန်းလေးကတ်ထားတာရှိရဲ့ဒါတပီးလှမ်းလိုက်လေလှမ်းတော့မှာဟုတ်တယ်မိကုန်းဖတ်လို့ရတယ်ချစ်စီညီမလေးဟုတ်ပါတော့လားအဲ့လိုကြီးရတာပြီစပွေပြီမိကဲဆောင်ရအောင်ရှေ့ပြီးပြည့်ပြီလားစပြည့်ပြီဆိုတော့ဘာလေးလဲညီမလေးဖတ်ပြပါအောင်ဖတ်ပြပါအောင်အတော်လင်းဖတ်ပြလိုက်ပါအောင်ဩဟာရှင်ရှီရီးစားမရှိတာလေအချမရပါပြန်တော့အမြောင်ဟာအေးနော်ဖတ်ပြပါသတိဖတ်ပြပါအေးဩသတိဖတ်ပြပါမေးရတဲ့ခုချိန်ထိဘာလို့ချစ်သူမရှိသေးရလဲဆိုတာမလင်းကိုအထောက်အထားအထောက်ထားနေတကွာပြောပြပါလို့တောင်းဆိုမလားကြော်မလားအဲ့လိုလားဟုတ်ပြီအဲ့လိုလင်းကိုထောက်ထားနေပြောပြမေးရပြပါပါဩဘာလို့မရှိတာမင်းမမြဲပါလို့ဟုတ်တယ်နော်မင်းမပါရလို့ကြောင်ရင်ကြတော့ဘယ်လိုမျိုးလဲမှာဒါကြာကြောင်ရင်တော့ကိတ်မုတ်စားမှာဟုတ်အဲ့လိုကိတ်မုတ်လားကြိုက်တယ်တိုင်းကိတ်မုတ်ကောင်းတယ်ဒီကကိတ်မုတ်ကိတ်မုတ်ဆော့စ်ကငယ်ပြီးဆော့စ်လေးတော့တိချာဖောက်ခါတော့အာဗန်နေပါတယ်ဟုတ်ပါလားမရှိငါတက်တော့ချောက်ထက်တော့ဖောက်ထားတော့ပါဟုတ်ပါပါလို့ပါလို့ထားတော့ထားမှာပေါ့တမီးနင်းကမထားနဲ့ဆိုဘာဟုတ်ပါလားတော့ဘာဖြစ်တတ်ပြန်ပြီမလေးဟုတ်တယ်နော်လင်းပြောခုလာပြန်နော်ဟုတ်တယ်ဟုတ်ကူကောကောဘယင်မမဲလို့ဆိုလင်းမဘယင်မမဲလို့လေမိဖုရားမလုပ်ပြလို့ပြောတာဟမ်မှန်တယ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 ်အကြောင်းမထားသေးရနည်းနည်း30ကျော်မှစဉ်းစားတော့ကျော်ဘူးလိုသေးလားအများကြီးလိုသေးလားတနည်းနည်းနဲ့ပဲလိုတော့အဲ့ဒါဆိုစဉ်းစားတော့မယ်စဉ်းစားတနည်းနည်းပဲလိုတော့စဉ်းစားလာကြပြောအောင်လိုသေးရင်နည်းကလိုသေးလေအဲ့ဒါစဉ်းစားပြီဆိုရင်မတော်စီတစ်ခေါက်ပြန်လာခဲ့လိုက်တတိယချိန်များပေါ့ဟုတ်နော်နေကျေးဇူးပါအမေမမကျေးဇူးပါအမေနေညိုကြီးကျေးဇူးပါဟုတ်ကဲ့ဟာတခုလားဟုတ်ကဲ့ဟဲ့ဘာကြီးကြီးရိုင်းဟောကြည့်ရောမင်းမရှိရဲ့အဲ့အချက်ငါးပြင်တင်းတဲ့အချက်ငါးချက်ကိုကောင်းမြတ်ဆန်စီဖုန်းဆက်ပြီးအကြံတောင်းမလားကြော်မလားကောင်းမြတ်ဆန်စီတို့ဟောမဆက်တော့ပါဘူးသူစော်နေရှိနေတဲ့အချင်းအာနာလို့ရှိနေတာဟောကတော့စော်နေတောင်းလိုက်ပေါ့နော်အာနာလို့ကြော်မယ်အဲ့ဒါကောင်းမြတ်ဆန်စီရှိနေတာကောင်မလေးရဲ့ပြီးတော့ဟိုတွတ်တွပြောသွားကောင်မလေးတူလားတူလားအခုချိန်မှာနော်ဇင်တို့တိုက်ကြည့်လို့ရဟောမင်းလေးပြောပါဆိုတာမင်းနေတယ်အဲ့ဒါမင်းစီမှာလေပေါ့လားမင်းစီမှာမှဲ့နေပါလားမင်းစီမှာမှဲ့နေဟုတ်တယ်တူတူမသိလားမသိရတဲ့ကောင်မပါဘူးပါပါပါတူတူပါဘူးအောက်ကျော်လိုက်နော်တူတူရှိနေမှာဆိုတော့နက်စင်နိုင်ပဲရှိသေးတယ်။စဉ်းစားကြည့်ပေါ့။ဟောဘယ်လိုစဉ်းစားနေပါလဲ။ဘာလဲ။ဖြစ်ပြီးလိုက်ကြတာပေါ့။ဟုတ်တယ်။စဉ်းစားနေပါလေစားမှာ။စဉ်းစားနေပါလေစားမှာပေါ့။စဉ်းနိုင်မှာ။စဉ်းနိုင်မှာ။တုတ်တူပါစားမှာပေါ့။ကဲအဲ့လိုမင်းရဲ့ကြော်လိုက်ပါကြော်လိုက်ပါလေ။ကြော်လိုက်ပါလေ။နော်ကောင်းပြီကြော်လိုက်ရတယ်တဲ့။ဒါပေမဲ့တော်တော်များပြောပါပါ။ကြော်တာကြော်တယ်သူပြောပါ။ပြောပါ။ကိုနဲ့တစ်ခါမှတွဲပြီးတရုတ်မဆောင်ဘူးတဲ့။မြန်မာအမျိုးသမီးတရုတ်ဆောင်နေတယ်။အဲကိုနဲ့အပြိုင်တရုတ်ဆောင်မှုအတွက်တယောက်ကိုနာမည်နဲ့တကွကျွေးထုံမလားကြော်မလားအကျော်လို့မရတော့ဒါတကွကြော်ပြီးရတော့ငါမရတော့တခါမှတွဲပြီးတရားမဆောင်မှုသေးရဲ့မြမအမျိုးသမီးတရားဆောင်တော့ကိုဒီ Forever Group က talent နေဆိုလည်းရတာပဲအော်အဲ့လိုလားအဲ့ဆိုရင်တော့ပြန်အဲ့ဆိုလို့ရှိရင်တော့မရမုံနဲ့တူတရားဆောင်မှာအော်ဟုတ်ကဲ့တခါမှတွဲပြီးတော့တရားမဆောင်မှုသေးလို့ရတာနော်ဟုတ်တယ်နော် Forever Group ကဆိုရင်တော့ဟုတ်ပါကိုရအောင်ကြည့်ချင်ဟုတ်တယ်နော်အဆောင်မှုသေးသေးပါလားတောင်းဆိုရအောင်မလေးလေးပါပြီလေးပါပါလေးလေးတာဟဲ့ပြေပြေမျိုးပေါ်ခေါ်ပြီးစမအကြောင်းလေးပါတော့မလေးနဲ့ကောင်းမြတ်ဆန်နဲ့ကြော်ထက်စော၃ယောက်ရှိပါမယ်အလိုက်ဖက်ဆုံးလို့ထင်တဲ့ဇုံတွဲတွဲဖြစ်အောင်တွဲပေးမလားကြော်မလားဘာကြောင့်ဇုံတွဲအဖြစ်ရွေးချယ်ပေးလဲဆိုတာပရိသတ်ကိုပြောပြပါမယ်ပြောပြမယ်ပြေပြေအော်တိုမှာမကြိုက်ဘူးတော့ပြေပြေအော်တိုမှာမကြိုက်ဘူးတော့သူမင်းပြီးတယ်နော်ကောင်းမြတ်ဆန်နဲ့တွဲလိုက်ဟုတ်ကဲ့တော့တွားရတယ်ခံရအောင်ပါအမေကအဲ့ရပါဘာသာတွေ့ပေးရလဲဘာသာတွေ့ပေးရလဲပြောဟောလင်းရလဲတွတ်တယ်လေကောင်းမြတ်ကိုကောင်းမြတ်ဆန်နဲ့တွတ်တယ်တွတ်တော့တင်ရောက်ဆိုတော့ဓာတ်တွေလိုက်နေပါမလားအဆင်ပြေရလေနော်ဟုတ်တယ်နော်တွတ်တော့လင်းတွတ်တော့လင်းပြန်ထည့်တယ် beauty လေးဖြစ်နေပါမကြိုက်ဘူးလားလေနောက်မှထပ်ရှာပေးမလားထပ်ရှာ thank you ပါသူတဲလဲနေပြန်ရှာပေးတော့ကျေးဇူးပါတော့မမဟုတ်ဟုတ်အဲ့တော့ပဲအကောင်ပဲမင်းနော်ဟုတ်လားအော်ဟုတ်တယ်ဂျွာလည်းတဲ့ပူဇာလည်းရလို့တဲ့ချစ်သူနဲ့မိဘကိုအပြိုင်အပြင်မှာတကယ်အပြိုင်ရွေးရတော့မယ်ဆိုဘသူ့ကိုရွေးမလဲတဲ့ကျွန်တော်လည်းဘီးရယ်ဘီးရယ်တမ်းမိတ်တာဟဲ့ကျွန်တော်တော့ဘီးရယ်ဘီးရယ်အဲအပြိုင်ရွေးရမယ်ဆိုရင်အခုချစ်သူမရှိသေးဘူးအမေပဲရင်ယူလိုက်နေတယ်ချစ်သူရှိလားရှိရောရှိရောရှိတယ်နော်နှစ်ယောက်လုံးယူလိုက်နေရှိတော့မကောင်းလေနော်မင်းကမသိလားမမေ့စကားလည်းရန်နာထောင်းတယ်ဆိုတော့တေချာကသူမိဘပဲယူမှာပါဟုတ်တယ်ဟုတ်တယ်အမေသဘောကျတယ်သူမိဘကျတယ်
าน้องแม่จริงน้องไก่นาจริงน้องไก่นาอ๋อคุณช่วยกินอะไรเปล่าคุณช่วยสิฟงใส่บีซี่ทั่วมาลาจอมาได้มาดูซีทั่วเลยสำหรับนี่แน่ใจไม่ไหนมาดิสไลด์ใหญ่กันมีพาซีทั่วเลยกูรู้แต่มีชี้เจนรู้ไม่พาจุดละฮัลโหลกูทั่วรู้ทีนี้พามีกันนี่จะว่าเนาะมีขึ้นตานาว่าเที่ยวไปฉันเลยมันมีหนึ่งเจ้าไรกันมาไม่ได้เจ้าลูกยาหรอฮัลโหลไม่ยาหรอไม่ยาเจ้าลูกยาสักไหลไปสักไหลไปประเทศไหนที่จะมาไหมมาสุพรรณยูตูมามาลิวกูทั่วในตะโพดูละโอเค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 หรือไลฟ์แพทย์หรือว่าปูมีไลฟ์แพทย์เดี๋ยวเราแข่งซาแล้วสักไหลไปเฮ้ยไม่รู้เฮ้ยไม่รู้จะใช่ไหมใช่ไหมชิดชิดพี่เชฟแอบไม่ตามเนาะไม่รู้สิเชื่อเดาว่าพาซีทุ่งกางเลยก็ทุ่งเอาหนูมีมาซ้ำลูกมาซื้อลูกจะทิ้งใจเลยใช่อีพอยว่าหนูมีลิตรจางลิ้นหน้าโอเคโอเคเอาแต่โฟนอยู่ไหนไหมเนาะคิดว่าดีดีค่ะใช่ใช่ใช่ไหมครับตีนิ่มแล้วมันตีมันตีเราเปล่าตีเราเปล่าอยู่ท่านซ้ำมาปีไหวก่อนฮัลโหลกูยิ่งยิงกันแล้วอะเอาเจ๋อเอาเจ๋อกูยิ่งกูยิ่งว่าแต่กูมีมาลูกกูว่ายิงกันแล้วซ้ำน้องไม่สู้เขาเลยกูยิ่งลิชอบเลยดูด้วยมันตีอยู่จริงย่าลูกกูย่าแต่ไม่เชื่อเขาแต่พี่ว่าน้องแป้เจ๋อพี่ไหมเนาะมึงน่าจะน่าชอบชอบน่าบุญเลยมาดูที่นี่เลยบีบีรู้ป่ะรู้เนี่ยนะบีบีเนี่ยนะลูกมันดูแน่สั่งมาเลยพี่องค์แต่แค่ที่นี่จ้าร้านมาห้ามชอบดูมั้งมาเข้าล่ะคิดดูมันมาที่บ้านมีดีเด็กคนเชื่อดีกว่าชอบมีอ่ะคิดดูมันดีป่ะคิดดูมันดีคิดดูมีคนเห็นพี่เอามาบอกโอเคพี่ไล่เอาไหมกูจะเอาหนีไปเนาะตรงนี้อ๋อมาๆๆชอบพี่มาแล้วนะมาโอเคโอเคเดี๋ยวก็อย่าสิบีบีมีออนิเมะบีบีมีออนิเมะนะจ๊ะก็โอเคได้แล้วYes. Yeah. ไม่ติดชาวเนาะตัวไม่ติดชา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 วก็ไม่ใช่เราต้องเข้าได้มาตีนะคิดว่าเราต้องจริงจริงนะพี่ไล่จ้องไหมเขาถามเยอะเปล่าอยู่มาลีบาเลยอ๋อเฮ้ยอะไรอะตุ๊ดตีเลยตุ๊ดจะมาตีนี่เลยกูเอ้เราใช่ใช่ใช่เลยกับบ้านที่เพื่อนช่างตัวมากูยังไม่เล่นใช่กับบ้านช่างใช่ไม่ยืนมาเลยไม่ได้ตัวที่ไหนกับบ้านยืนเลยกับบ้านว่ากูยังไม่เล่นแบบตัวเฮ้ยกำลังจะมาลีกำลังจะมาเลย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 ก็ใช่สุดแล้วก็ไม่ใช่เราเจอเราคิดอะไรไม่รู้อืมอีแบบไม่ต้องเลยค่ะโอเคป่ะไม่จะแต่ต้องเซลโอเคก็ไม่ใช่นะส่วนไม้ซ่ามาผมผมก็คิดอะไรซ่าก็เนี่ยดูจอยวิดีโอสั่งฟูเลยอนุปัญญาชินตังเงินจีนเนี่ยอาชีพส่งพิเศษดูเดียวအခြေဆုံးမဟုတ်ပဲအခြေဆုံးဖြစ်တဲ့သူတယောက်တဲ့တိတ်မခင်တဲ့သူတယောက်အားလုံးပေါင်း3ယောက်ဆောက်ရမယ်လေမင်းကလေးတွေရဲ့မှာအကုန်အဲ့လိုမျိုးကြောက်ခင်ပါလေအကုန်လုံးခြေဆုံးကပြောအကုန်လုံးခင်နေမှာဟုတ်လားကြောက်လိုက်မကြောက်လိုက်ကိုယ်ခင်နေဆရာခင်နေဟိုရင်းနေခါကြမင်းကလေးကြတဲ့ခါကြဟန်ငေါကြခင်တော့မပြောဟုတ်လားဆိုပြီးတော့စိတ်ကောက်မှဆိုလို့ပါတော့ဟဲ့အမေမပါပဲတယောက်ထဲသွားချင်တဲ့နေရာ၅နေရာနဲ့အမေမပါပဲတယောက်ထဲလှုပ်ချင်တဲ့အရာ၅ခုကဲကျိန်လုံးလေးကင်ရတယ်ပြောပါကဲကဲအမေမပါတယောက်ထဲလားပြင်းစရာတော်တော်ပါအမေမပါတော့ငွေချင်းတော့ပိုင်ပါမှာပေါ့ငွေချင်းလေးပါကောင်းလေးလည်းပိုင်ပါမှာအေးပါကောင်းလေးပါကောင်းလေးပါမရှော့အဲ့ဒီရှိရနော်အနေအားမကြည့်တယောက်ထဲသွားချင်တဲ့နေရာ၅ခုဆိုရင်ဟိုနေရာဟိုဖန်ကောက်သွားတော့လीဖန်ကောက်သွားညဘက်မှာအမေနဲ့ဖေရကြတော့โอ้เฮาจะมาไอ้บีจังเนี่ยยังปิ่มแม้นี่เลยไม่ได้ไม่ได้อ่ะเนี่ยตะเงินจีนหมองนี่ตะเงินจีนนี่เนี่ยไอ้โหบายคลับนี่ชื่อแลนด์โหตั้วจ๋าอ่ะดังแม้ไอ้เนี่ยไอ้บายคลับนี่มาถ่ายนี่แม้ไอ้ง่ายเนี่ยมาเนาะไอ้ลูกမျိုးนี่ใต้ไม่ใจโหไอ้ลูกเพียงเนี่ยสออเมย์มาปาเว้นเนี่ยสมเลยปีนเนี่ยปีนเนี่ยอเมย์ปามาเว้ยตั้วไล่ปาเอ๊ะกองอาจารย์ผิดจริงๆไม่ได้อ่ะนี่ไม่ทันเนี่ยจะตัดอ่ะเออไอ้อเมย์ก็จะจีเมย์เลยลูกชินเนี่ยอย่าง5ลูกชินเนี่ยอย่าง5คู่ก็เนี่ยเนี่ยจินาจ้างซอกจินาจ้างจินาลาลาลีบอตมี่เหรอฮะจินาสุดิเลวเลวแล้วจิ
မိခင်မိခင်ကိုလမ်းကြည့်ရအောင်။အေးအမနင်းမလုံးချင်တယ်တော့။ဟုတ်လေနဲ့တိုင်မင်းတိုင်မင်းဟောအမေမသိပဲမလုပ်ချင်ပါဆိုရင်ရီးစားနဲ့စကားလေးပြောချင်တယ်ပေါ့ကောင်းလေးနဲ့ပေါ့ exactly ပါအမေတို့ပြောတော့နော်အဲ့ဒီကောင်းလေးနဲ့ဖုန်းပြောမယ်ပေါ့အဲ့ကောင်းလေးနဲ့ဗီဒီယိုကောပြောမယ်ဗီဒီယိုကောပြောမယ်ဖုန်းပြောမယ်ဗီဒီယိုကောဖုန်းပြောမယ်အဲ့ပြင်မှာသွားတိတ်မယ်ဘာသာတူသွားစားမယ်ဘာသာတူစားတော့စားတော့လား online shopping နေရဝယ်ပြင်အဲ့ပြင်ရှင်းပြီးပဲရေးပြီအမေစုမှာစုလို့စုမှာစုလို့အဲ့ဒါလည်းပါတာပေါ့အဲ့ဆိုအမေမသိအောင်ဈေးတွေဝယ်မယ်ဈေးဝယ်မယ်ဖုန်းနဲ့ပြောမယ်စင်ငယ်ဘွားမှာပြောနေအောင်မလင်းကဘလို့အကြံမျိုးတွေပြောပြတယ်ဆိုတော့ပြိတ္တကိုမျှဝေပြီးမလားကြောက်မလားပြောပါမယ်အဲ့ဒါဒါလင်းအမြဲပြောနေကြဆိုတော့စင်ငယ်ဘွားမှာပြောနေအောင်လင်းကစိတ်အဲ့လိုပြောနေအောင်တော့မဟုတ်ပါဘူးတယောက်တည်းကြတော့အဲ့လိုအလောက်ကိုတခြားလုပ်လို့ရအောင်ဟုတ်ပါဟုတ်တယ်အဲ့လိုကိုကိုအချိန်ပို့အချိန်ပို့ပြီးတော့ရတယ်ကိုအလောက်ကိုပို့ပြီးအာယုံဆိုင်လို့ရမှာနော်ဟုတ်တယ်ဟုတ်တယ်သမီးလေးမှတ်နေသမီးအောင်နမညောင်နိဗ္ဗာန်ရှင်ကိုကိုရိုင်မောင်းပြီးရဲ့အကူအညီပေးခဲ့တဲ့အချိန်အမှတ်တရလေးမျှဝေပေးပါတဲ့အခက်ခဲတွေနဲ့အတွေ့အကြုံလေးတွေပီတိလေးတွေပြည်သက်အမျှဝေပေးပါတဲ့အောင်နိဗ္ဗာန်ရှင်မောင်းတာကြတော့ပထမချင်းစချင်းလို့တော့မောင်းတော့နည်းစိမ့်နေတာပေါ့နော်ဟိုအေးအေးအဲ့အလောက်ကကြတော့ကိုနဲ့ဟိုနောက်တော့ကြတော့ဟိုကြောချမ်းတာတော့ဘာလို့ဖြစ်လာအဲ့လိုမျိုးတော့မဖြစ်ဖြစ်ဘူးလားဟုတ်နောက်ပိုင်းပူပြီးတန်ဝေကရတာပေါ့နော်အဲ့အလုပ်တွေလုပ်နေပြီမဲ့လေအဲ့လိုကိုယ်တိုင်ဒီလိုမျိုးမောင်းပြီးတော့လိုက်ပို့တဲ့အချိန်မှာကြတော့ဩလူဆိုတော့အရန်ချမ်းသာတဲ့သူလေဒီဒီဒီဟာလဲပေါ့နော်ဒီလမ်းမဲ့သွားရတာပဲဆင်းရဲတဲ့သူရောနာမည်ကြီးတဲ့သူရောနာမည်မကြီးတဲ့သူရောလို့တာမန်လို့အကုန်လုံးပေါ့နော်ဒီလမ်းမဲ့သွားရတာဆိုတော့တစ်ခါလေးကြာရင်အဲ့လိုအလုံးလုံးနေအိတ်အိတ်အမောင်းနေနေအောင်မဟိုလူဘဝခဏနေပေါ့နော်အဲ့လိုမျိုးလေးရောတွေးမိရတော့ရှိတယ်တောင်းဝင်ရရတယ်ပေါ့နော်အာတူတာတူတာဟုတ်တယ်ကဲဒီကနေ့ကောင်းပြီးလားဖက်နှစ်ခုကြော်ပါပြီတစ်ခုနှစ်ခုနှစ်ခုလားနော်ကြော်ပါနော်ဟုတ်တယ်ဟုတ်တယ်ဆိုတော့နှစ်ဆောင်ပေါ့ဟုတ်တယ်ဆောင်ပါဆိုလို့ရှိရင်ဒီခွက်ကြိုက်ရင်ဒီခွက်ကြိုက်ပါဒီမှာစားလေးပါပါတယ်စားလာတယ်ဖက်ကြည့်ပါပါလေပါလေပါတဲ့ဘောကြမင်းမြင့်မွေးတစ်စင်ဆုလက်တူကိုမပါပါဘူး။၃ယောက်ကဆိုင်နဲ့ဆိုင်မှာထိုင်နေတဲ့ယောက်ျားလေး၃ယောက်၃ယောက်ဖြစ်တိုးဆောင်ပြီးတော့လေးလေးကိုပိုးပန်းနေပုံ။အော်ကောင်မလေးကိုရှိတ်ပါဘူး။ဒီရောရှိတ်ပြီ။ကျေရဲကွာခံပတ်ဟိုက်ပဲလေ။အခုကမင်းတို့ကောင်မလေးဝိုင်းရှိတ်ရမှာပေါ့အဲ့ဒါဆိုလို့နော်ဘယ်လိုလုပ်ရမလဲ။တဖေးဆိုင်မှာထိုင်လိုက်မယ်လေ။ဟုတ်ကဲ့ဆိုတော့ဆော်ထင်ပြီးကြောက်တာဟဲ့။လေလေလေးတယောက်ပလား။ဟိုက်ဖြစ်နေတော့ကွာ။ကဲကောင်းလေးဝိုင်းရှိတ်ကြအောင်မဟုတ်တော့ကွာ supporting လုပ်supporting လုပ်မယ်မေးလေးကွာဟာအဲ့ကောင်လေးပေါ့ငါမကောင်လေးတွေ့ဝိုင်းတွေ့ဝိုင်းတွေ့ဝိုင်းနေရာလေးပေါ့ activity ဒီဇက်ပါကွာတပြည့်တော့ဝိုင်းပါဟုတ်တယ်ဟုတ်တယ်အမတို့ကလည်းမြို့တော်ကတော့ဝိုင်းနေပါအမတို့ကဝိုင်း support နေမှာပေါ့အခုလားစပြီလားစပြီစပြီဩဒီမြေ coffee တောက်တဲ့ပုံလေးလေးမြေပြိုနေအောင်ပြိုတော့ပြိုတော့ baby ဝင်ပါဟာဟာမေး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 ကြိုက်တယ်မေးကြိုက်ရဆောင်ဟောဟောရောက်နေဟောနေဟောကောင်မလေးချောတယ်လမ်းလေးနော်လမ်းလေးကောင်မလေးချဖုန်းနံပါတ်တောင်းမကောင်းဘူးလောက်ကြည့်လိုက်လေဖုန်းနံပါတ်ဒီပေးပါလားလောက်ကလေအော်ဟိုဖုန်းဆက်မလို့ပေါ့အော်တငယ်ချင်းပြစ်စစ်လို့လားဟုတ်ရပါတယ်ကိုတငယ်ချင်းမင်းမစစ်မဟောက်ခင်လို့ရပါတယ်မင်းမချင်းနဲ့ဘာမင်းမချင်းလဲအော်ဘာမင်းမချင်းတိုင်းတယ်ဖုန်းဖူးလေကွာငါလေးကလည်းငါလေးကိုကြွေလို့တဲ့အဲ့လေကိုတို့တငယ်ချင်းအော်အာမာလေးကအင်္ဂလိပ်ချင်းချင်းစိတ်ဝင်စားအောင်ရှင့်မျိုးသားတွေကိုပဲစိတ်ဝင်စားတာအားရနာပါတယ်တကယ်ချင်းလို့ခင်နေဆိုရင်တော့ခင်လို့ရပါတယ်တော်ပြီကတော်ပြီပါရီးစားရှိတယ်လားနိုင်နေဆူရှင်မိချိလိုက်ပါရီးစားရှိလို့လားအာရီးစားတော့မရှိဘူးဟာဖေဖေမေတို့ကလို့ရီးစားထားတာမကြိုက်လို့လေအထားဘူးလို့ပါအထားအဲရီးစားချင်ကောင်းလေအဲ့ဒါကျွန်တော်ပဲထားလိုက်လေဒီမလေးကလည်းဒါဟုတ်ကြလို့ဒီမလေးကရှင်ချက်ချာကောင်းတယ်တွေ့နေကိုလိုတကယ်ချင်းမိုက်တင်တော့ချောတယ်တကယ်ချင်းလို့ခင်လို့ရပါတယ်အဲ့လိုမျိုးဟိုဒီမင်းကလေးချင်းချင်းကြတော့လေတကယ်ချင်းလို့ပဲကောင်းပါတယ်ကျွန်တော်ဟာလေကြတော့အရင်စိတ်ညစ်တယ်ဟိုဟာဒီငယ်သေးတော့လေအဲ့လိုမျိုးလေစိတ်ဝင်စားသေးလို့ပါမင်းကလေးချင်းမလို့လေ Thank you ပါဘယ်ပါဘယ်တော့တိုင်းရချီရတောင်းဆက်တောက်တော့တော်ပြီကွာရှုံးပြီပလီကလိုက်တော့လေကပလီကလိုက်ကပလီကတော့ကောင်းပါရည်ရည်ရယ်မင်းမင်းလားရှိတဲ့လူတွေကကိုယ့်ထက်ပို့ရင်တော့ဘယ်လိုလုပ်မလဲဖဲပြားရည်ရည်ရည်ကဲအဲ့တော့မင်းလေးနောက်ထပ်တစ်ခုမှမတော်ဂိမ်းကစားဖို့ရှိသေးတယ်ဟုတ်ကဲ့ ready မယ်နော်ဟုတ်ကဲ့ခွဲခွဲကြမယ်ခွဲခွဲမယ်နော်တင်းတင်းအေးတင်း